ဒီနေ့ကျွန်တော်တို့ကဘုံမှုစင်တူအပါ20ဦးတေဆုံးပြီးစစ်တုံးမှ20ဦးဖမ်းမိကလက်နက်မျိုးစုံနဲ့ကြီးစံနေတိနိုင်ခဲ့တယ်လို့ တရားဥက္ကဋ္ဌရင်တုံးရှိတုံညာနှင့်တရင်ပြန်ကြရေးတာဝန်ခံရဲဘော်ဒူရကပြောပါတယ်မင်းလာမျိုးတွေကအင်အားတရာဥက္ကဋ္ဌနဲ့ခြေလင်းလာတဲ့စစ်ယူနီဖောင်းဝတ်ရဲတပ်ဖွဲ့ဝင်တွေပါဝင်တဲ့ပူးပေါင်းစစ်ကောင်စီတပ်စစ်ကြောင်းကိုစင်တလင်းအုပ်စုအုပ်ဖို့စုရအနောက်ဘက်ထိပ်ကနေဒေသခံပြည်သူကာကွယ်ပူးပေါင်းတပ်ဖွဲ့တွေကအော်လန်ဆက်လေးရဲ့နေမနဲ့စင်နိုင်ခွဲကျော်လောက်ကတိုက်ခို
အဲအဲ့ဒီမှာတိုက်ပွဲတွေအပြန်လန်ပြကြတယ်ကျွန်တော်ဘက်ကလည်းလက်နက်ကြီးလက်နက်ငယ်တွေပေါ့ကျွန်တော်မဟာမိတ်ပူပေါင်းအဖွဲ့တွေကအဲစောင့်ပြီးတိုက်ခိုက်တာမှာကျွန်တော်ဘက်ကပြခတ်တဲ့လက်နက်ကြီးကြီးကအဲစက္ကဆာဖူကြီးသူတို့ခေါင်းဆောင်ရဲ့စစ်ကြောင်းမှုဖူကြီးရဲ့နေရဲ့အပေါ်တက်တဲ့ဦးကြပြီးရပြီးတော့သူတို့ဖွဲ့တွေအဲအဲ့ဒီမှာအသေးပြောက်တွေများတယ်ပေါ့အဲ့ဒီမှာထူးထူးခြားခြားဖြစ်သွားတာတိုက်ပွဲစပြီးတနက်လဲဖောက်လဲဖောက်ကောအရေးတုံးယောက်ကယူနီဖောင်းတွေချုပ်ပြီးတော့သူတို့ထွက်ပြေးတာဗျအဲ့တနက်တွေရောထားယူနီဖောင်းတွေရောချုပ်ပြီးတော့သူတို့ထွက်ပြေးသွားကြတယ်အဲ့သူတို့ဘက်ကတော့အမသူတို့အရာရှိဖူကြီးပေါ့ကြတယ်သွားရောအဲ့သူတို့တွေအဲ့ကျန်တဲ့ရဲတွေကျန်တဲ့ရဲရောစသားတွေရောအကုန်လုံးသူတို့ထွက်ပြေးကြတာဗျထွက်ပြေးကြတာအမကျွန်တော်တို့ဘက်ကနောက်ကအတင်းင်းလိုက်ပြီတာအနင်းလိုက်တဲ့အချိန်မှာအမသူတို့ရဲပေါ့ဗျအရေး၁၀ရောက်အခုတို့သူတို့ကသူတို့တွေလုံးဝပြစ်ခတ်တာမရှိဘဲနဲ့လက်နက်ချပြီးတော့သူတို့တွေထွက်ချလာတယ်ပေါ့အဲကျွန်တော်တို့ဘက်ကတော့အဲသူတို့ကလက်နက်ချရဲပြီးတော့အညံ့ခံတဲ့အတွက်ကျွန်တော်တို့ဘက်ကသူတို့အသက်ရှင်တဲ့ခွင့်ပေးတယ်ကျွန်တော်တို့စစ်တုံးမှဥပဒေနဲ့ညီမဲ့ထင်းသိမ်းနေပေါ့ကျွန်တော်တို့အကောင်းဆုံးသူတို့လည်းကောင်းမွန်ဆောက်ရှောက်ထားပါတိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကတေဆုံးသူ20ဦးမှာဗိုလ်မှူးအဆင့်2ဦးဗိုလ်ကြီးအဆင့်2ဦးရဲအုပ်အဆင့်2ဦးနဲ့ဒူရဲအုပ်အဆင့်2ဦးလည်းပါဝင်တယ်လို့ဆိုပါရတယ်အဲ့ဒီစစ်ကောင်စီစစ်ကြောင်းကနေ G3 19လက် G4 တလက်40မမ2လက် MA1 3လက် MA3 2လက် MA12 တလက် MA2 MK11 တလက် Pistol MA5 တလက်အပါစုစုပေါင်းလက်နက်မျိုးစုံ30 G3 G 1963တောင်း MAG 188တောင်း6မမ G 200တောင်းအပါစုစုပေါင်း G မျိုးစုံ2340တောင်းကြီးပေါင်းမျိုးစုံ65ခုငွေသားကျပ်25သိန်းကျော်နဲ့ဖုန်း၈လုံးသိန်းစီရရှိခဲ့တယ်လို့ဆိုပါရတယ်။အဲကျွန်တော်တို့မျက်မြင်ကတော့ကျွန်တော်တို့ဘက်ကအဲမျက်မြင်ကျွန်တော်တို့အတီးပြူနိုင်တာကတော့ကျွန်တော်တို့တွေ့ရှိခဲ့တာပေါ့ဒီရုပ်ကံကျွန်တော်တို့ဓာတ်ပုံမတန်းယူလာနိုင်တော့20ကျော်ရှိတယ်။အဲမြေပြင်မှာကျွန်တော်တို့တိုက်ခိုက်တယ်ကျွန်တော်တို့အကုန်လုံးဆိုရင်သူတို့ဘက်ကဒေဆုံးသူကတော့30ကျော်လောက်တည်းရှိတယ်။အဲအမှမှကျွန်တော်တို့တချို့လူတွေကအဲမှာစပါးတော်တွေလက်ခွက်တွေလည်းໃຈດີແດ່ມາໂຕເຕັມຢາຍສໍເນາະເຈົ້າເຮົາຕະໂຊອະຍະຕິຊົງຫມູ່ດີບໍ່ແດ່ມາຕິນໄດ້ເກືອບໍ່ອັນລູດີໂຕຊິပါແດ່ພັນຊີຍາມີແດ່ສະຕົງມັ້ນດີແດ່ບ ્યો ສູ່ເຈອຍາໂຕຕິຊົງກວ່າແດ່ທີມາສັກກະສາກະບູມູອະສິນຕະອູ້ປາແມ່ບູຍີອະສິນຕະອູ້ປາແມ່ນົາເຈອອຸອະສິນຕະອູ້ປາແມ່ດູເຍອອຸອະສິນນະອູ້ປາແດ່ຈັນນາອະຍາສູ່ວ່າໂຕເຈົ້າເຮົາເຈເຕັນນັ້ນຊິນດີອະປີပဋိကံတွေသူတို့ရဲတင်တဲ့အကြောင်းအရာတွေသူတို့တင်တန်းဆင်းလာတဲ့ရဲတွေအများစုပါတယ်လို့ပြောပါတယ်။အဲ့ဒီတိုက်ခိုက်မှုမှာတာယာရီ KI တရင်383ညနဲ့တက်ခွဲ2356နဲ့တရင်383တို့ပူပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးတော်လိုင်းရဲဘော်တွေအားလုံးအန္တရာယ်ကင်းခဲ့တယ်လို့သိရပါတယ်။တိုက်ပွဲပြီးမှာအဲ့ဒီစစ်ကြောင်းဟာထမ်းမြင့်ရောင်ရွာဘက်ကိုဆုတ်ခွာသွားပြီးအင်အားဖြည့်တင်းတွေကတိုက်ပွဲတွေဆက်လက်ဖြစ်ပွားနိုင်တယ်လို့ဆိုပါတယ်။到你到你到你了，来来，给我的哦，快点，走，快点来。哎呀，我讲完了，不要去呀。潘西亚米的动漫里，大亚瑞克人的人，东西东亚人，这块奶奶，这块东路啊，天天他来路表白嘞。比个嘞，欧兰的三年的伢嘞，比没有嘞，我提敢带奶奶。ကန်ကြီးကုန်းရွာမှာအမည်မသိလက်နက်ကိုင်အဖွဲ့ကတိုက်ခိုက်လို့စေုပ်စုဘက်ကထိခိုက်သေးဆုံးနိုင်လည်းရှိခဲ့ပါသေးတယ်။နည်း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 စူအိုရှေ့မှာထိုင်နေလဲထိုင်။အေးရှေ့မှာထိုင်ရင်လဲထိုင်။ထိုင်လိုက်ထိုင်လိုက်။ရှေ့ရလို့ပါထိုင်လိုက်။အေးအေးလာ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 လ
ya lu dua lah. Eh, lawa lu alu. Eh. Alu. Lau sau yai lu ya. Alu, dia lu dua lah. အဲ့တော့ဟိုတရားကနည်းနည်းဟိုဘက်တူဟိုဘက်နည်းနည်းလေးပိတ်တူ